ကန်ဆိုးကြပါလေနော်တဲတနာဟုတ်ကောင်းပါလေကန်ဆိုးတယ်ခင်ကြီးနဲ့မောင်ဦးနဲ့ကသူကခူးစာမပါလားခူးစာမပါတာပြီးတော့အမြင်နဲ့သူတို့ကဟိုချစ်တိုင်းလည်းမညာဆိုတဲ့စကားအတိုင်းပဲပေါ့နော်မြောင်ဆုံးကတကယ်ကိုချစ်တာမြောင်ဆုံးကယင်းမှာအယံကိုချစ်တာချစ်ပေမဲ့ကန်ချင်မာနော်ကန်ချင်မာတိလွယ်လေးတွေခွဲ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 နေကိုရီးယားကသိဆင်တာပဲအော်ငါတို့မြန်မာကမှဒီချက်ဆိုတဲ့ဝိတုရှိခဲ့ပါလားဆိုတော့အခုကိုရိုက်တော့မှပဲသိပါတယ်နော်မြန်မာကလမ်းမောပဲနော်တကယ်ကိုယင်းယင်းနဲ့ယင်းနဲ့လုံးဝယင်းနဲ့စွာနဲ့ခံစားရမယ့်အဲ့ဝိတုပေါ့နော်ဝီလာကျတော့ကိုကြီးတူတောင်ကဆိုလို့ရှိရင်ဝီလာရဲ့ senior အကိုပဲပေါ့နော် senior ကိုဖြစ်တယ်နောက်ပြီးဝီလာနဲ့မမီဝဲနဲ့ကင်းအောင်နေဇလန်ရဲမှာလည်းကိုကကြွကြွပေါ့နော်ဝီလာကတော့စောင်းကိုကြွတော့လို့ကိုကြွအဲကိုကြွကအိတ်ကားနဲ့လည်းပြိတက်တွေတော်တော်လေးဟိုလက်ခံပြီးတော့အပိမှုတော်တော်ရရှိခဲ့လေကိုကြွတင်းဆောင်တာပြပြနေလေပါဇက်ကဘလို့အစကားအထက်အထက်နဲ့ခြေတော့ကကြတော့ထော်ကျိုးဖြစ်နေတာဆိုတော့အဲ့ဇက်ကောင်ကထူးလဲထူးဆန်းနေအိတ်ကားမှလည်းစုံမှုတယ်ပြီးတော့ဒီရှင်နတာခင်ခင်မာလေဒီမာလေကိုကြော့မောင်နေနဲ့ကိုကြော့မောင်နေနဲ့ရေစံတငယ်ချင်းနေနဲ့ပါခဲ့ကိုရမမောင်ဝေလာရှင်နတာခင်ခင်တော့ကိုကြော့မောင်အဲ့နေရာတေးဆောင်လာတယ်ဆိုတော့ဇလန်ွဲ့လဲနှစ်ကားလောက်နှစ်စီရီလောက်ဆုံမှုတယ်ဆိုတော့လေအားကြောင့်ဒီနေ့ကိုရလဲတကူတကာကိုညမလေးကိုတတိတယဖိတ်တယ်ဆိုတော့လာရောက်ပြီးတော့ကိုကိုအားပေးတာပါရေစံနေရကြတော့ဒါအဆူတော်ဘွားတွေကသူကတေးဆောင်လုပ်တယ်ရေစံအဆူအနေနဲ့ရုံးမှခင်နေကြတယ်ပေါ့နော်ဆိုတော့အရင်တော့သူ့အတက်ကိုမကြောက်ကွာညီလေးပေါ့သူကလဲအကိုကြီးပေါ့အခုတော့တက်ကရရွယ်လူလေးဖြစ်နေတဲ့အခါကျတော့အကငယ်ချင်းတွေလည်းဖြစ်သွားကြတယ်ပြီးတော့တကယ်ရင်းနေတာခင်ခင်ကြီးဇလန်းထဲမှာလည်းပဲဒါဟိုကိုကျော့မောင်နေရကျတော့အခုတည်းကကိုကျော့မောင်ဖြစ်တော့မယ်လေဆိုတော့ကျော့မောင်နေရကျတော့ကျော့မောင်နေရကျတော့ဒါတငယ်ချင်းအရင်းကြီးတွေပေါ့ခင်ခင်ကြီးနဲ့တော့တွေ့တိုင်းသူ့အိမ်မှာတော့တွေ့တာဆိုတာလေအဲ့တော့ဒါသူနဲ့ကပြောမနာဆိုမနာဖြစ်နေတာပေါ့ဇကားထဲမှာလည်းဆိုတာအပြင်မှာလည်းအဲ့လိုပဲတော်တော်လေးညှင်းနေတော့တာပေါ့အဲ့တော့ဒီနေ့မှသူကဖိတ်စာပိတ်လာတော့လာမှာပေါ့ဘာကြောင့်လဲဆိုတော့ကာ25ကရရမှာလေဆိုတော့ congratulation လုပ်ကိုလောက်ရမယ်ကိုလူဆိုတော့လာခဲ့မယ်ဆိုလာခဲ့တာဟုတ်တနာယူတော့ဟာဘွားတော့လို့စင်ခုံးပါတယ်ဘာလို့လဲဆိုတော့ညောင်စလုံးလည်းမတရားကိုစူးစားခဲ့ရတယ်ငယ်ဘွားကလည်းအရန်ကိုလှုပ်တဲ့နော်ဇက်တီကိုလှုပ်ခဲ့ရတာပြီးတော့ဟိုကိုယ့်ရဲ့နောက်မှာလည်းတကယ်စီနီယာအောင်မှာတကယ်ကိုကိုယ်တွေလေးစားချစ်ခင်ရတဲ့စီနီယာကြီးတွေကဆက်ပြီးကိုယ့်ရဲ့ကြီးဘွားတွေကိုတိုးဆောင်ကြမှာဖြစ်တဲ့အတွက်ကြောင့်ငယ်ဘွားတော့ပူစူးစားကြရပါတယ်ညမဆိုရင်ကိုရီရှိမှမစူးစားထားရင်နောက်မှလောက်ရတဲ့အကိုတွေအမတွေကလည်းပဲဒါသူတို့အတွက်ရော့တော့မှာဆိုလို့ကိုရီကအရှိမှတော်တော်ကိုလောက်ရပါတယ်ပြီးတော့ကျိုးလဲစူးစားရတယ်အကောင်တော့အကြီးတွေနဲ့ကြည်တွဲပြီးတော့ပြုတ်ဆောင်ရတာဆိုတော့ပြီးတော့ရင်းသားခင်ခင်းဆက်ဖြစ်တဲ့အတွက်ခင်ကြီးရဲ့မမဦးရဲ့ကတော့တော်ကိုပူလောက်ရတာပေါ့နော်ဇကားထဲမှာဟုတ်တယ်ဆိုတော့ညောင်စလုံးတယောက်နဲ့တယောက်အတိုင်ဖောက်ညီညီတိုင်တိုင်မမင်းနဲ့လည်းမောင်တို့မတွေသူတို့စူးစားခဲ့ကြပါတယ်လို့အဲ့တော့ပြည်သက်တရားထွက်လာလို့ရှိရင်အားပေးပါအခုကတော့မပေါ်သေးဘူးပေါ့နော်ငယ်ဘွားကိုနောက်ကျောင်းပြန်တဲ့အပိုင်း6လောက်မှာစမယ်ဒီမှာလေးအောင်9လောက်မှာစမယ်ဟုတ်တယ်နော်အကိုကိုအကံဘယ်တော့လာမလဲလို့စောင့်နေတာဒီနေ့ဒီနေ့ရင်းခုံပြီးတော့စောင့်ကြည့်နေတာပေါ့နော်ဒီလိုအစာဝိုင်းမပါသေးဘူးဆိုတာသိရလေဒါမဲ့ပိုင်းနေရာအများကြီးအစတုန်းကစီစဉ်တဲ့အပိုင်းထက်ပုံများသွားတယ်ဆိုတော့အခါကျတော့ကိုပိုင်းဘယ်တော့ပါမလဲဆိုရင်ခုံစိတ်လို့ရှားစွာနဲ့ကြည့်နေရတာပေါ့နော်ဝေလာလဲနေ့တိုင်းကြည့်ပါရယ်ဟုတ်မမကြီးနဲ့ကြည့်ကြည့်ရဲ့ချက်ကိုစားပါကန်ဆိုးကြပါလေနော်တဲတနာဟုတ်ကောင်းပါလေကန်ဆိုးတယ်ခင်ကြီးနဲ့မောင်ဦးနဲ့ကသူကခူးစာမပါတာခူးစာမပါတာပြီးတော့အမြင်နဲ့သူတို့ကဟိုချစ်တိုင်းလည်းမညာဆိုတဲ့စကားအတိုင်းပဲပေါ့နော်ညောင်ဆုံးကတကယ်ကိုချစ်တာမမောင်ဦးကိုကြည့်လိုက်လို့ရှိရင်လည်းမချစ်ဘူးလို့ထင်တယ်မဟုတ်မမောင်ဦးကသူ့တယောက်ကိုပဲတကယ်ချစ်တာတဆုံးတိုင်ချစ်သွားတာပေါ့နော်ဆိုတော့မနေ့ကဆိုမမောင်ဦးကြီးဘွားကဆုံးသွားပြီဆိုတော့ဒါတကယ် तू မချစ်ခင်ရင်တော့ तू ဒီလူထက်လာရှာနေမှာမဟုတ်ဘူး तू နောက်ဆုံးချိန်ကြီးလိုက်ရှာတယ်ယောဂတေကြီးဖြစ်တဲ့အချိန်ကိုဒါခင်ခင်ကြီးဟိုဘယ်လိုပြောရမလဲတတာကိုခံလိုက်တဲ့အချိန်ကိုသူချစ်တာဒါပေမဲ့ခင်ခင်ကြီးကကြာတော့လည်းပဲမင်းကပြိတ္တတွေကြီးလိုက်မယ်ဆိုလို့ရှိရင်ဒါက तू ကမပြည့်ရဘူးသူစိတ်ထဲမှာနော်အခုနဲ့ညီမနဲ့ပြုံးဆောင်ခဲ့တဲ့အချိန်မှာညောင်တော့ယင်းမှာအယံကိုချစ်တာချစ်ပေမဲ့ကန်ချင်မာနော်ကန်ချင်မာတိလွယ်လေးတွေခွဲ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 နေကိုရီးယားကသိမ့်ဆန်တာပဲအဲ့တော့ကိုရီးယားကညီတော်ကကြီးကတော့ဆောင်းရွက်ချစ်တဲ့တွေတော့ဘာကြီးတော့ကဆိုလို့ရှိရင်အမလေးလွယ်လိုက်တာလွယ်လိုက်တာဒါပေမဲ့အော်ငါတို့ညီမကမှဒီချက်ဆိုတဲ့ဝိတုရှိခဲ့ပါလားဆိုတော့အခုကိုရိုက်တော့မှပဲသိတော့တယ်နော်ညီမကလမ်းမောပဲနော်တကယ်ကိုယင်းနဲ့လုံးဝယင်းနဲ့စွာနဲ့ခံစားရမယ့်တဲ့ဝိတုပေါ့နော်အဲ့လိုဝိတုမျိုးကိုလည်းရိုက်ကွခွင့်ရတဲ့အတွက်အရန်ကိုလည်းဝမ်းသာပြီးတော့ခွင့်ပြုပါရယ်ဘွားရဲ့အမှတ်တိုင်တစ်ခုလိုတော့ပြောလို့ရတယ်နော်ကိုနော်ဟုတ်ပါတယ်ဟုတ်အဲ့တော့ဒီဝိတုကြီးကိုရေးသားခဲ့တဲ့ဆရာကြီးမောင်သိန်းဆရာကလည်းညနေပြီးတော့ကောင်းရောက်ဖြစ်ပါတယ်လို့ဆရာကြီးကိုလည်းပဲအခုလိုမျိုးဖန်ပြီးခဲ့လို့ဒါလို့ဆရာတို့ရေးခွင့်ရတယ်ပြီးတော့တကယ်ကိုဝိတုကောင်းရင်ဖြစ်ပါတယ်ဟုတ်တောင်ကြောင်နေလေးလေးမျိုးကဝလာမြေပြောတော့ခံစားတကယ်မမောင်ကြီးဖြစ်ခဲ့လားမမောင်ဖြစ်တာပေါ့မမောင်ဖြစ်တော့ဝလာတော့မှတော်တော်တော်မုန်းတော်တော်တော်မုန်းနေစာလေးအဲ့လိုဒ
တကယ်ကိုရိုက်ကွင်းရောက်သွားပြီဆိုရင် तू ဟန်ဒူးဆန်မဟုတ်တော့ဘူးသူ့ကိုလားအဲ့လိုမောင်မောင်လိုပဲမြင်တာပေါ့နော်ဒါပေမဲ့အပြင်မှာအလုံးပြီးတော့ဒီစကားပြောဆိုတော့ဟိုမနက်မိုးလေးလိုလာနှုတ်ဆက်တယ်ဆိုတာကိုကြီးဟန်ဒူးဆန်ပဲဒါပေမဲ့အလုံးဝင်လာလို့ပြင်ဆင်ပြီးသွားပြီဆိုရင် तू မောင်မောင်ပဲ तू မောင်မောင်လိုပဲခေါ်တယ်တလခင်းကြီးပဲခေါ်တယ်အဲ့လိုပဲစကားတုံးတုံးနေရစားအဲ့လိုအလေးချင်းဖြစ်အောင်လုပ်တာပေါ့နော်ပြီးတော့ကိုကြီးနဲ့လည်းမှန်တမ်းပြောရင်ရန်ထူးထူးချာချာပေါ့နော်၃နှစ်လောက်ကိုဒီကားကြီးကိုရိုက်ရတယ်ဆိုတော့ကာလအကြာဆုံးရိုက်ရတဲ့ဒါမင်းသားလို့ပြောလို့ရတယ်ပြီးတော့ကိုကြီးကဟိုအဆိုရောဘက်ကလာတယ်လေသူကတော်တော် talented ဖြစ်တယ်လို့ဝေလာထင်တယ်အဆိုလည်းအရင်ကောင်းတယ်ဆိုမှလည်း perfect တိရုပ်ဆောင်မှလည်းသူကဟိုမလျှော့ဘူးလေအပြည့်လုံးနိုင်တယ်ဆိုတဲ့အခါကျတော့သူ့ရဲ့ကြိုးစားမှုကတော့ဒါပရိသတ်ကဟိုနားလဲမယ်ပေါ့နော်လက်ခံလိုက်မယ်လို့ဝေလာထင်ပါတယ်လူတစ်ယောက်ကအစတော့ရင်ဟိုတစ်ခုမဟုတ်တစ်ခုတော့ဟိုနှစ်ခုလုံးကြီးတော့မလုံးနိုင်ဝေလာလည်းမလုံးနိုင်ဝေလာလည်းတချင်းဆိုရဲဒါပေမဲ့အတန်အရင်မရဘူးပေါ့နော်အစရောတရုတ်ဆောင်ရရဲဆိုတော့တကယ်ကိုပါရမီပါတဲ့ဒူလို့ပြောလို့ရတယ်မမောင်းလေရတရုတ်ဆောင်တာလဲဝေလာစိတ်ထဲမှာလဲသူ့ဟိုမုံနဲ့မုံနဲ့စိတ်ပေါ့နော်나ကြီးရဲ့စိတ်မုံနဲ့စိတ်အဲတရုတ်ဆောင်နေတဲ့အချိန်မှာလဲတကယ်ကိုမှဖြစ်တယ်နောက်တော့မှတဖြည်းဖြည်းချင်းမှအဲ့လိုမျိုးနောက်တော့မှတဖြည်းဖြည်းချင်းနဲ့မှစိတ်ကိုတကယ်ကိုယ်လည်းခင်ငင်းမဟုတ်တော့စိတ်ရောတကယ်လှစ်ချလိုက်တဲ့အခါကျတော့အခုလိုပြန်စကားပြောနေတာနော်ကိုရိုနီကအဲ့လိုမျိုးအခုဟန်ဒူးဆန်ဆိုလို့ရှိရင်လည်းခင်ကြီးကိုဘယ်လိုဖြစ်လဲဆိုတော့လေအပြင်မှာသူစပင်းပိုင်းမထုံးသေးဘူးမြင်အဲ့ဒါလည်းပြောနေကြတာခင်ကြီးဆိုညီမလေးလိုနှုတ်ဆက်ဖြစ်တယ်စတုံးထုံးပြီးသွားပြီဆိုတော့လည်းကိုယ်စိတ်ထဲမှာကိုယ်ချစ်သူကိုယ်မင်းမပြီးလို့ရှိရင်အဲ့လိုမျိုးငါတောင်းမယ်မှာငါမှအပြစ်တွေသူ့ပေါ်မှာရှိတာဆိုတဲ့စိတ်ကအော်တိုဖြစ်တာဆိုတော့အဲ့ဒီမူကြီးနဲ့နောက်ဆုံးကတရုတ်ဆောင်ခဲ့ကြတော်တော်လေးလည်းနှလုံးရောဂါရတော့ရမတက်ပါဘူးเนาะဆိုတော့ဒီဇကားကြီးကလေတော်တော်ကိုဟိုရင်ထဲမှာနင့်ပြီးတော့ကိုတုံးဆောင်ခဲ့ရတဲ့ဇကားကြီးဖြစ်ပါတယ်လို့တော့အာဖိရှာပထမဆုံးစာအုပ်ဖတ်ခြင်းနေရာဆိုရင်ဘတ်တောင်အောင်းနေတယ်ဟုတ်တယ်အရင်အရင်အရင်နင့်နေရရင်မကြီးအောင်းပြီးတော့လေမြေးတွေလည်းကြာပြီးတော့လေအဲ့နဲ့ရုံးဝန်သွားပြောတယ်ဟိုအလိုဒီစာအုပ်ဖတ်တာတောင်တော်တော်ဟိုရင်နင့်ပြီးတော့ခံစားနေရတယ်လို့တကယ်သာရရင်တော့လို့ဟိုဟာလို့ဖြစ်စရာကြီးရဲ့အလားကြီးကိုပေါ်ကျူးတဲ့အချိန်မှာဆရာကြီးကရေးထားတာပေါ့နော်ဆိုတော့အစရာကြီးရတဲ့အတိုင်းဝေလာကြီးကိုဖြစ်ပါမလားပေါ့အပြင်မှာပေါ့စိတ်ပူတာစပြီးဟိုမှာဖြစ်တော့ဘာမှမတကယ်တမ်းကျတော့တကယ်ဖြစ်တယ်ဒီမလေးကလေတကယ်စပြီးတော့ဒီနဲ့ပေါင်းလိုက်ပိန်လိုက်ဒီကောင်မဟုတ်ဘူးစတွတ်တွေ့ချင်းတကယ်သူဝေးပြချာပြီးတော့လေသဗင်နီးကအရန်စူးစားကြတာကိုဗစ်ကာလကြီးမှာဆိုတော့အဲ့ဒီဟိုဥစားမှာကြီးလိုက်တဲ့အချိန်မှာခင်ခင်ကြီးရတယ်တကယ်ကိုခင်ခင်ကြီးဖြစ်တာအဲသူ့ရဲ့တရုပ်ဆောင်မှုလေးတွေကလေတကယ်ခင်ခင်ကြီးဖြစ်နေတာဆိုတော့ကြီးလိုက်တဲ့အချိန်မှာအော်မာကြီးစိုးရဲ့ငယ်ဘဝရဲ့အချိန်မှာမာကြီးစိုးနဲ့ပြန်ရှင်ကြည့်ရဲ့အချိန်မှာလေကိုတီပဲယောဂလည်းစင်းတယ်နော်ညောင်ဆုံးတော့ဟိုအောင်ဆက်ဆက်ရိုက်တော့ပိန်ပိန်လေးနော်တို့မှရှူတင်ထမင်းနေစားပြီးတော့ရှူတင်ထမင်းနေစားပြီးတော့လေအတော်ပြည့်မျက်နှာကြီးရလေတပြည့်ပြည့်နဲ့ဒီလိုမျိုးကြီးလာနော်ပရိသတ်တွေလည်းအခုတည်းကကြုံပြီးမြတ်တရရခံပြီးတောင်းမှန်ပါတယ်လို့မျက်နှာလေးကခဏလေးပိန်လိုက်ခဏလေးဖောင်းသွားလိုက်ဝင်လာလေဝိတ်တော်ထိန်ပါတယ်မရှူတင်ထမင်းနေရရန်စားကောင်းညမထမင်းနေစားလာလေမုတ်တင်မစားထမင်းနေစားလာဆိုမျက်နှာကြီးကဖောင်းလိုက်ပိန်လိုက်ဖောင်းလိုက်ပဲတနာပါတယ်နော်အဓိကကတော့လေနားလည်းပြေးလိုက်ပါဘာလို့လဲအရန်တနာမကောင်းလို့ဘာလို့ဆိုခင်ကြီးကအဲ့မှာတောက်ဆောင်ကိုရတာလေအကောကမမောင်ဦးကလည်းအရန်ဆိုးတာဆိုတော့ तू ကအဲ့ဓာရီဖြစ်တော့ငိုနေတိုင်းနှီးပါငိုနေရသူအစားပဲရှိတယ်သူ့မှာစိတ်ဖြည့်စရာဆိုတော့အဲ့မှာသူစားတာပေါ့လေးဆိုင်ဆိုင်ရနေပြီးအဲ့လိုလေးနေပြည့်သွားဒါပေမဲ့အရန်ကိုတော့ဝတ်တုတ်ကြီးတော့မဟုတ်ပါဘူးနည်းနည်းလေးပဲပြည့်တာဘာလို့ပိုဆိုးတာကကြတော့ဒီစင်တော့အပိုင်းတစ်ကနေ20 20ရက်နေ30အဲ့လိုရိုက်တာမဟုတ်အပိုင်းတစ်ကနေနောက်နေ့မှအပိုင်း50ရန်ရိုက်တာဆိုတဲ့ခါကျတော့ဒီနေ့အဲ့ဒီစင်တော့ setting ချိန်တဲ့အချိန်မှာဒီအခန်းထဲကိုဝင်သွားတဲ့ကက်ကဒီနေ့မှရိုက်ပြင်မဲ့အခန်းထဲကပြန်ထွက်လာကြနောက်နှစ်မှရိုက်နောက်နှစ်မှရိုက်တာဆဲခါကျတော့ဒီမလေးအဝင်ထွက်မှနေတဲ့အဝါလေးတွေကတိတာပေါ့လားပေါ့အဓိကတော့ဟိုရိုက်ရတဲ့အခန်းလေးကတော့နည်းနည်းပြည့်သွားတယ်ပေါ့အဲ့လိုမျိုးလေးဖြစ်တာပါနားလည်ပြပါလား